โอเคကျွန်တော် user keyword တွေနဲ့ရှာဖွေလိုက်တယ်ရှာဖွေတဲ့ user keyword ပေါ်မူတည်ပြီးတော့ Google search engine ကအဲဒီ site တွေကို link တွေကိုချပေးတယ်အဲ့တော့ပထမ seminar ဒုတိယ seminar တတိယ seminar အဲ့လိုမျိုးချပေးတယ်အဲ့လိုမျိုးချပေးတာကျွန်တော် search engine result page လို့ခေါ်တယ်ပေါ့နော်အဲ့လိုဘလို့အဲ့လိုဒီ second page တွေမှာဘာလို့လို့ချပေးနိုင်အောင်ဆိုတော့သူကနောက်ကွယ်ရနေဘာလို့ထားတော့ဆိုတော့အစောကြီးကလေးကตัวจูดินจันซีท่าได้ป่ะเนาะดีโลคีย์เวิร์ดดีโลสักกลงส่วนดีเดต้าโอปะป่ะดีโลคีย์เวิร์ดดีโลสักกลงเนี่ยดีโลดีเดต้าปะป่ะเอ้อล่ะแหละลูกไกรไลฟ์ลงนี่โลไม่อยากอูตะแกโบดีโล AI นี่โลเนี่ยลงท่าได้ป่ะเนาะแล้วพี่ยินดีโลสักกลงส่วนดีโลคีย์เวิร์ดดีโอปะป่ะဆိုပြီးတော့ซีซั่นท่าได้ซีซั่นကိုတို့อ่ะอินเทนส์လို့ခေါ်တယ်ဒီနေ့အပြင်ပြောရင်စာမျက်နှာအစင်တွေတက်ထားတဲ့သဘောပဲပေါ့သူကကြိုတင်စီစဉ်ထားတာအဲ့ဒီတည်းမှာဒီလိုစကလုံးတွေကိုဘယ်သူတွေကလေလံဆွဲထားတယ်အဲ့ဓာတွေကိုရော EDS အနေနဲ့ပြမယ်ဦးစားပေးပြမယ်ဟုတ်တော့သူကဦးစားပေးရမှာဟုတ် Google ကဒါကုမ္ပဏီတွေဆီကပတ်စံယူထားတာကိုသူ့ကိုပတ်စံပေးတဲ့သူတွေအတွက်သူကဦးစားပေးရမှာလေဟုတ်တယ် Google မှာခြားဝင်ငွေတွေရှိတာမဟုတ်ဘူးဒီလိုမျိုးကြော်ညာသမားတွေဆီကကြော်ညာပတ်စံနေပဲသူကရက်တည်နေရတာအဲ့တော့ဒီလို keyword ဆိုရင်ကြော်ညာပတ်စံပေးပြီးတော့ဟိုဖြစ်ထားတဲ့သူတွေကိုထိတ်ဆုံးမှာထားပြီးတော့ပေးတယ်ပေါ့နော်အဲ့ဒီမှာ user ချတဲ့ keyword ကဘယ်သူမှမပတ်စံပေးမထားတဲ့ keyword တကူဖြစ်နေတယ်ဆိုရင်အဲဒါကအစီကိုကောင်းတဲ့သူတွေကရှေ့ဆုံးမှာရောက်နေတယ်ပေါ့နော် search engine optimization ကကောင်းတဲ့သူတွေကထိတ်ဆုံးမှာရောက်နေပဲအဲ့ဒီတော့ဒီ SERP ဆိုတဲ့ search engine result page ကို Google ကဘလို့ factor တွေကိုအဓိကထားပြီးတော့ပြပေးတာတော့ဆိုတော့ကျွန်တော်လေ့လာကြအောင်ပမာဆုံးချက်အနေနဲ့ geographic location နဲ့ပြပေးတယ်ဥပမာရှာဖွေတဲ့သူကမြန်မာနိုင်ငံအားဆိုရင်သူရှာဖွေတဲ့ online trade နေဆိုမြန်မာနိုင်ငံ site တွေကိုဦးစားပေးပြီးပြမှာတွားပြီးတော့မြန်မာနိုင်ငံ online trade နေသမားကိုမြန်မာစကားမဟုတ်တဲ့ထိုင်းစာမျက်နှာထိုင်း online trade နေတို့ Indonesia online trade နေတို့တရုတ် online trade နေတို့ပြင်သစ် online trade နေနေလို့ဆိုရင်အဆင်မပြေတော့ဘူးဟုတ်တယ်မလားအင်္ဂလိပ် online trade နေနေ Udemy လို့ site တွေပြတာတော်သေးတယ်အင်္ဂလိပ် site တွေပြတာဘာလို့တော့အင်္ဂလိပ် site တွေဆိုတာတကဘာလုံးကတော့အင်္ဂလိပ်စာဟိုတကယ်ကို international language မို့လို့နိုင်ငံတိုင်းနိုင်ငံတိုင်းလူမျိုးတိုင်းလူမျိုးတိုင်းအင်္ဂလိပ်စာကိုတိုင်းတာတစ်ခုတည်းတော့သင်ကြားဘူးပြီးသားရာဝီစာတွေများတာ哦ဆိုလိုတာကတော့ရှာဖွေတဲ့သူရဲ့ search ရဲ့အဲဒီ geographic location ကိုဘူတည်ပြီးတော့ data တွေကိုစုပြပြီးနောက်တစ်ခုကတော့အဲ့ listing ပါလေအရင်တော့ results ကောင်းခဲ့တဲ့ performance တွေကိုပြတယ်ဥမာပြပြီးတယ်ဘယ်သူမှမနှိပ်ဘူးဆိုရင်နောက်တစ်ခါပြတဲ့အချိန်မှာထပ်ပြပြီးမှာမဟုတ်တော့ဘူးအဲ့တော့ရင်တစ်ခါတော့ဒီ list ကို click flow နှိပ်သွားတော့ bounce rate flow ရှိတော့စားတဲ့ performance ဒီအရင်တော့ဖြစ်ပြခဲ့တဲ့ performance တွေကိုတွက်ချက်ပြီးတော့ပြန်ပြီးတော့ပြပေးတယ်နောက်တစ်ခုက link quality link quality ခုပြပြတဲ့ဆက်တခြား website တွေနဲ့စပြီးချိတ်ပေးထားတော့အဲ့ဒီမှာ risk profile က one way လားပေါ့ one way ဆိုတော့ကိုကပဲတစ်ဖက်သက်ချိတ်ထားတဲ့ပုံစံမျိုးပေါ့အဲ risk profile ဆိုတော့ two way ဖြစ်သွားတာပေါ့နော်အဲ့တော့အပြန်အလှန်ချိတ်ပေးထားတယ် link quality ကောင်းမကောင်း link quality ကောင်းတဲ့သူတွေကိုပို့ပြီးဦးစားပေးပြတယ်နောက်ပြီးတော့ web page content တွေဟိုနော် web page content တွေကပြတဲ့ keyword တို့ tag တို့ picture တို့ heading တို့ title တို့မှာဒီ user ရှာဖွေတဲ့ keyword နဲ့ diary ညညွတ်တဲ့သူတွေကိုဦးစားပေးပြီးတော့ဒီ SERP ထဲမှာထည့်ပေးတယ်။နောက်တစ်ခုကတော့ backend code တွေပေါ့။နောက်တင်ရချင်း web page ရဲ့ HTML code တွေရဲ့ quality အဲ့ဒီထဲမှာလဲ code တွေထဲမှာလဲ SEO ထိရောက်စေတဲ့ keyword တွေဘယ်နှလုံးပါအောင်ဆိုတဲ့ပုံမှာမူတည်ပြီးတော့လဲဒီ SERP ထဲကိုရောက်လာတယ်ပေါ့နော်။ Okay နောက်တစ်ခုကတော့ link type တွေပေါ့နော်။ဒီရဲ့ page ဒီရဲ့အကြောင်းအရာတစ်ခုက social media တွေမှာဘယ်လောက် share ထားတော့ရှာမီဒီယာတွေကနေရောဒီ page ကို block လာပြီးတော့ဝင်ဖက်ကြည့်တော့ blog site တွေရောshare ထားသလားဆိုတဲ့ link type တွေပေါ်မှာလည်းမူတည်ပြီးတော့ဒီ SERP တွေကိုဝင်လာတယ်တကယ်တော့ဒီ SEO အစီအစဉ်နီးစနစ်တာမသိဆိုရင်ကိုယ့်ရဲ့ website ကြီးကိုလူတွေရှီမန်းတောင်သိမှာမဟုတ်ဘူးဝင်ကြည့်ပြီးတော့ပစ္စည်းတွေဝင်ဝယ်ဖို့နေတာရှီမန်းတောင်သိမှာမဟုတ်ဘူးအဲ့တော့ရှီမန်းသိပြီးတော့တကယ်အယောင်းဝယ်ဖြစ်တာကျွန်တော်တို့က SEO အစီအစဉ်တွေကိုအကြောင်းကိုလေ့လာထားရမယ်ဒါအဲ့ဒါကိုလည်းကျွန်တော်တို့က apply လုပ်ပြီးအသုံးချရမယ်အခုဆိုရင် Google ရဲ့ search engine result page ထဲမှာကိုယ့်ရဲ့ website ပါလာဖို့အတွက်ဆိုရင်အခြေခံအပြင်တော့ဒီအချက်6ချက်နဲ့တော့ညီနေရမယ်တခြားနောက်ကွယ်ရတို့ဒီအစင်းမြင့်တဲ့ algorithm တွေရှိသေးတယ်အဲ့ဒါတွေကတော့ Google ကလည်းဘယ်သူမှသိမှာမဟုတ်ဘူးပေါ့နော် Okay